အားလုံးပဲမင်္ဂလာပါခင်ဗျာဒီဗီဒီယိုလေးကတော့အလက်ကျသင်ခန်းစာတွေထဲမှာပါတယ် full stop project engine အကြောင်းကိုကျွန်တော်လေ့လာကြမှာပဲဖြစ်ပါတယ်ဒီစာမျက်နှာလေးမှာတွေ့ရတဲ့အတိုင်းပဲဒီအပေါ်မှာတော့ full stop project အောက်မှာ full stop နဲ့ပတ်သက်ပြီးတော့ရှင်းပြထားတာလေးရှိပါတယ်ဒီဘက်မှာတော့ simulator လေးတစ်ခုပေးထားပါတယ်ဒီ full stop engine နဲ့ပတ်သက်ပြီးတော့ simulator တစ်ခုပေးထားပါတယ်ဒီအောက်မှာတော့ကျွန်တော်တို့ဒီအပေါ်စာလေးကိုဖတ်မယ် simulator လေးကိုကစားကြည့်မယ်အဲ့ဒီနားလည်မှုပုံမှာမူတည်ပြီးတော့ဒီအောက်မှာရှိတဲ့မိန်းဝန်းဖြေလေးကိုဖြည့်ပေးသွားမှာဖြစ်ပါတယ်ပေါ်မှာ full stop project နဲ့ပတ်သက်ပြီးတော့ကျွန်တော်လေ့လာကြည့်မယ်ဆိုရင် full stop engineer ဆိုရင်ကျွန်တော်ဒီ motor car တွေမှာအများအပြားအသုံးပြုတဲ့လို့ဆောင်မှုစနစ်တစ်ခုပဲဖြစ်ပါတယ် engine တော်တော်များများဟာ full stop project engine တွေဖြစ်ပါတယ်full stop project လို့ပြောလိုက်ပြီဆိုလို့ရှိရင်ဘာပါလဲဆိုလို့ရှိရင်အဓိက stroke ၄ချက်ပါပါတယ်ပထမဆုံး stroke ကတော့ intake stroke လို့ခေါ်ပါတယ်ဒုတိယ stroke က compression stroke လို့ခေါ်ပါတယ်တတိယ stroke ကတော့ power stroke လို့ခေါ်ပါတယ်စတုတ္ထကတော့ exhaust stroke လို့ခေါ်ပါတယ်ပထမဆုံး intake stroke ကမီးလောင်ငန်းတွေကိုလေနဲ့စီရောဝင်လာဖို့အတွက် inlet valve ကိုဖွင့်ပေးတဲ့ stroke ဖြစ်ပါတယ် compression stroke ကတော့မီးလောင်ငန်းတွေရောက်လာတဲ့စီနဲ့လေအချိုးတွေကိုဖိသိပ်ပေးတဲ့ stroke ဖြစ်ပါတယ် power stroke ကတော့ဘားတွေအကုန်လုံးပိတ်မယ်အဲ့ဒီအချိန်မှာဖိသိပ်ထားတဲ့လေနဲ့စီကြားတဲ့ကိုမီးလောင်ပေါက်ဖို့အတွက်မီးရှို့ပေးဖို့ဖြစ်ပါတယ်အဲ့ဒီ power stroke မှာတင်ဒီ engine တစ်လုံးရဲ့ power ကိုရမှာဖြစ်ပါတယ် exhaust stroke ကတော့ခုနမီးလောင်ပေါက်ကိုဖြစ်သွားတဲ့ gas တွေကိုအပြင်ကိုပြန်စွန့်ထုတ်ပေးဖို့အတွက်ကို exhaust valve ကိုဖွင့်ပေးတဲ့ stroke လေးပဲဖြစ်ပါတယ်ဒါ full stop engine တစ်လုံးရဲ့အစဉ်လိုက်လှုပ်လှုပ်ပုံလေးဖြစ်ပါတယ်ပထမဦးဆုံး full stop ကိုကျွန်တော်မလေ့လာခင်မှာဒီ engine တစ်လုံးမှာပါတဲ့အစိတ်ပိုင်းလေးတွေအခေါ်ဝေါ်လေးတွေကိုကျွန်တော်ကြည့်အောင်ဒီမှာသူပေးထားပါတယ် click on the following component ဒီ component တွေကိုဒီ simulator ထဲမှာကျွန်တော်ထိကြည့်ရပါမယ်ဆင်လိုက်ပါသူက cylinder ဆိုပြီးတော့ပေးထားပါတယ်ဆိုတော့ဒီ full stop engine တစ်လုံးမှာ cylinder ဆိုတာဘယ်ဟာဖြစ်မလဲကျွန်တော်ရှာကြည့်အောင်ဒီမှာဆိုလို့ရှိရင်တော့ကျွန်တော် engine တစ်လုံးမှာအပေါ်မှာ engine head ရှိပါတယ်အောက်မှာတော့ engine block ရှိပါတယ် engine head ထဲမှာဆိုလို့ရှိရင်တော့ spark plug ရှိမယ်လေဝင်လာဖို့အတွက်အဖွင့်ပိတ်လုပ်ပြီးတဲ့လမ်းကြောင်းတွေရှိမယ် exhaust gas ပြန်ထွက်သွားဖို့လမ်းကြောင်းတွေရှိပါတယ်ပြီးရင် engine block ထဲမှာတော့မီးလောင်ငန်းရှိမယ် cylinder လို့ခေါ်တဲ့မီးလောင်ငန်းရှိမယ် piston ရှိမယ် connecting rod ရှိမယ် crankshaft တွေရှိမယ် flywheel တွေရှိပါမယ်အဲ့တော့ပထမဆုံး cylinder ဆိုတာဘယ်ဟာလေးဖြစ်မလဲကျွန်တော်ဒီမှာ click နှိပ်ကြည့်ပါမယ် cylinder ဆိုတာကတော့ဒါလေးပဲဖြစ်ပါတယ်နောက်တစ်ခုက connecting rod ကကြတော့ဒီ piston ကနေပြီးတွန်းချလိုက်တဲ့အားတွေကို crankshaft ကိုတွန်းလှည့်ပေးဖို့အတွက်ကြားမှာချိတ်ဆက်ထားတဲ့ပစ္စည်းဖြစ်ပါတယ်ဒါတော့ piston နဲ့ crankshaft ကြားမှာရှိတဲ့ connecting rod တွေကဒါလေးဖြစ်ပါတယ် okay ဒါဆိုလို့ရှိရင်မှန်ပါတယ် exhaust valve လေးရောဘယ်ဟာဖြစ်မလဲ exhaust valve ကတော့မီးလောင်ပေါက်ကွဲပြီးတော့အပြင်ကို gas တွေဆုံးထုတ်ဖို့အတွက်ကိုအဖွင့်ပိတ်လုပ်ပြီးတဲ့ဘားလေးဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒါတွေက exhaust valve လေးဖြစ်ပါတယ်နောက်တစ်ခုကကျတော့ intake valve ကတော့မီးလောင်ငန်းတွေကိုလေနဲ့စီတွေဝင်လာဖို့အတွက်ဖွင့်ပိတ်လုပ်ပြီးတဲ့ဘားဖြစ်တဲ့အတွက်ဒါလေးဖြစ်ပါတယ်နောက်တစ်ခုကတော့ piston မှာအကယ်၍ကျွန်တော်တို့ဒီမှာကြော်ပြီးတော့ဖြည့်လိုက်ရအောင်မှားပြီးဖြည့်လိုက်တယ်ဆိုလို့ရှိရင်တော့သူကဆက်ပြီးတော့သွားမှာမဟုတ်ပါဘူးကျွန်တော်အစင်လိုက်ဖြည့်ပြီးမှပဲရမှာဥပမာဆိုကြပါစို့ piston ကိုကျွန်တော်တို့ကဒီမှာလာထောက်မယ်ဆိုလို့ရှိရင်တော့ဒါဆိုလို့ရှိရင်အဖြေမှားပါတယ်အောက်မှာလည်းသူကပြောပြထားပါတယ်ဒါ flywheel ကိုပြထားတာဖြစ်ပြီးတော့ piston ကိုပြထားတာမဟုတ်ပါဘူး okay ဒါဆိုကျွန်တော်က piston ကိုပြန်ဖြည့်ပေးပါမယ်ဒါဆိုလို့ရှိရင်တော့မှန်ပါတယ် piston မှန်ပါတယ်နောက်ဆုံးတစ်ခုကတော့ flywheel ကဘယ်ဟာဖြစ်မလဲဆို flywheel ကတရားလေးဖြစ်ပါတယ် okay ဒါဆိုလို့ရှိရင် engine မှာရှိတဲ့စိတ်ပိုင်းလေးတွေကိုကျွန်တော်တို့သိသွားပါပြီနောက်စာမျက်နှာလေးတစ်ခုကျွန်တော်သွားပါမယ် okay ဒါဆိုလို့ရှိရင်တော့ full stop engine ရဲ့လှုပ်တဲ့စာမျက်နှာလေးကိုရောက်သွားပါပြီဒီ simulator ထဲမှာဆိုလို့ရှိရင် full stop engine တစ်လုံးရဲ့လှုပ်တဲ့ပုံစံကိုတွေ့ရပါလိမ့်မယ် intake stroke ဖြစ်ပါတယ် compression stroke ဖြစ်ပါတယ် power stroke ဖြစ်ပါတယ် exhaust stroke ဖြစ်ပါတယ် intake stroke ဖြစ်နေတဲ့အချိန်မှာ piston ကအောက်ကိုဆင်းသွားပြီးတော့ intake valve ကပွင့်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ဒီလေနဲ့စီတွေကို piston ကနေပြီးတော့မီးလောင်ငန်းတွေကိုရောက်သွားစေပါတယ်ဒုတိယ stroke ကတော့ compression stroke ဖြစ်တဲ့အတွက်
valve နှစ်ခုလုံးကိုပိတ်လိုက်ပါတယ် valve နှစ်ခုလုံးကိုပိတ်လိုက်တဲ့အတွက်ကြောင့်ခုနဝင်လာတဲ့ C နဲ့ lead တွေကအပြင်ထွက်စရာမရှိတော့တဲ့အခါကျတော့သူ့ကိုဖိသိလိုက်တယ်လို့ဖြစ်သွားပါတယ်ဖိသိလိုက်လို့ဖြစ်သွားတဲ့ lead နဲ့ C နဲ့ကို spark plug ကနေပြီးတော့မီးရှို့ပြလိုက်တဲ့အခါမှာကျွန်တော် power stroke ဆိုပြီးတော့ဖြစ်လာပါတယ်ဆိုတော့ဒီ full stroke process တစ်ခုလုံးမှာ power stroke ကတစ်ချက်ပဲရှိပါတယ်ဒီ power stroke ဟာ piston ကနေပြီးတော့ crankshaft ကိုတွန်းလှည့်ပြီးတဲ့ torque ဆိုတဲ့အားလေးကိုထုတ်ပြီးတဲ့ stroke လေးဖြစ်ပါတယ်နောက်ဆုံးဖြစ်တဲ့ exhaust stroke ကတော့မီးလောင်ပေါက်ကွဲပြီးတော့ဖြစ်လာတဲ့ gas တွေကိုအပြင်ကိုစွန့်ထုတ်ပေးဖို့အတွက်ကို exhaust valve ကဖွင့်ပေးပါတယ်အချိန်မှာ piston ကအပေါ်ပြန်တွန်းတင်လိုက်တဲ့အခါကျတော့ exhaust gas တွေက exhaust ကနေပြီးတော့ထွက်သွားမှာဖြစ်ပါတယ်ဒါ full stroke process တစ်ခုရဲ့အလုပ်လုပ်ပုံပဲကျွန်တော်ရှင်းလင်းစွာမြင်နေရမှာဖြစ်ပါတယ်ဒီမှာမေးခွန်းလေးသူမေးထားပါတယ်ကျွန်တော်ကဒီ full stroke process ကိုဖတ်ပြီးဒီမှာရှိတဲ့ simulator လေးကိုလည်းကျွန်တော်တို့မျက်မြင်ဟိုတွေ့ပြီးပြီဆိုလို့ရှိရင်တော့ဒါလေးကိုကျွန်တော်ဖြည့်ကြည့်အောင်ကျွန်တော်ဘယ်လောက်နားလဲသွားလဲဆိုတော့ဒါလေးနဲ့ဖြည့်ကြည့်လို့ရပါဘူး stroke တစ်ချက်ဆိုတာသူကဘာကိုပြောတာလဲတော့ဖြည့်ကြည့်ပါမယ်အောက်မှာဖြည့်လေး၃ခုပေးထားပါတယ် stroke တစ်ချက်ဆိုတာတဲ့ crankshaft 2 revolution crankshaft နှစ်ပတ်ပြည့်တဲ့အချိန်မှာ stroke တစ်ချက်ဖြစ်တယ်လို့ပြောပါတယ်တဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာကြည့်ကြည့်အောင် crankshaft ကတစ်ပတ်လေတယ်နောက်တစ်ပတ်လေတယ် crankshaft နှစ်ပတ်ပြည့်တဲ့အချိန်မှာဆိုလို့ရှိရင်သူက stroke က၄ချက်ဖြစ်သွားပါဒါဆိုလို့ရှိရင်ဒီအဖြေမဟုတ်ပါဘူးဒုတိယဖြစ်တဲ့ crankshaft တစ်ပတ်ပြည့်တဲ့အချိန်မှာ stroke တစ်ချက်ဖြစ်တယ်လို့ပြောပါတယ်ကျွန်တော်ထပ်ကြည့်ကြည့်အောင် simulator လေးပါရှင်းပါတယ်တစ်ပတ်ပြည့်သွားပါတယ် okay တစ်ပတ်ပြည့်သွားတဲ့အခါကျလို့ရှိရင်တော့သူက stroke နှစ်ချက်ဖြစ်သွားပါတယ်ဒါဆိုဒီအဖြေကလည်းမဟုတ်ပြန်ပါဘူးအောက်မှာရှိတယ် half a revolution of a crankshaft တဝက်ပြည့်တဲ့အချိန်မှာတဲ့ stroke တစ်ချက်ဖြစ်ပါတယ်ကျွန်တော်ကြည့်ကြည့်အောင် crankshaft တဝက် okay ဒါဆိုရင်ဒီအဖြေလေးမှန်ပါတယ် crankshaft ကတဝက်ပဲလဲပတ်တဲ့အချိန်မှာ stroke တစ်ချက်ဖြစ်ပါတယ်တကယ်လို့ crankshaft တစ်ပတ်ပြည့်သွားတယ်ဆိုလို့ရှိရင်တော့ stroke နှစ်ချက်ဖြစ်သွားပြီးတော့ crankshaft နှစ်ပတ်ဖြစ်သွားပြီဆိုလို့ရှိရင်တော့ stroke က၄ချက်ဖြစ်သွားပါတယ်အဲ့တော့အောက်ကလေးဖြည့်ကြည့်ပါမယ် okay ဒါဆိုလို့ရှိရင်တော့ဒီဖြည့်လိုက်တဲ့အဖြေလေးကမှန်ပါတယ်